ဒီကနေ့မှာတော့တမထနဲ့ဝိပဿနာအကြောင်းအခြေခံသိမှတ်ဖွယ်များအကြောင်းကိုပြောပြပေးချင်ပါတယ်ရှင်။တမထနဲ့ဝိပဿနာအကြောင်းအခြေခံသိမှတ်ဖွယ်စိတ်ကိုအာယုံနဲ့လေ့ကျင့်ပေးခြင်း။တမထသူမဟုတ်ဝိပဿနာကျင့်စဉ်တစ်ခုနဲ့စိတ်ကိုအာယုံနဲ့လေ့ကျင့်ပေးခြင်း။၄ကတိုင်းကျင့်ခြင်း။ 3ပထမဆံရပြီဆိုရင်ရန်ဆိုင်သွားတဲ့နိဝရဏတရားများ5ပထမဆံရဲ့ဆယ်ရစဉ်6ဒုတိယဆံဖြစ်ပုံ9တတိယဆံ8စတုထဆံ9ပဉ္စမဆံဖြစ်ပေါ်ပုံ10တကူအဘိညာဉ်ရဲ့သဘောခါခွေဝိပဿနာတသက်ကျင့်ခြင်း17စိတ်ကိုဝိပဿနာအာယုံနဲ့လေ့ကျင့်ခြင်း စနစ်ဤကုန်တေတရားကျင့်နေဆိုတာပုံစံပြောင်းသွားတိုးတက်ဖြစ်ပေါ်လာတဲ့စိတ်ကနေ့စဉ်ဘဝမှာထီထွေဖြစ်ပေါ်တဲ့စိတ်မျိုးမဟုတ်တော့ဘူးဘယ်ဒရာရမှာဖြစ်ဖြစ်အာယုံတစ်ခုခုကိုယူပြီးခြင်းတာမန်ဖြစ်ရောဖြစ်စဉ်ထက်ထူးခြားပြီးတည်ငြိမ်တဲ့စိတ်ဓာတ်မျိုးရရှိလာနိုင်တယ်ဒါဟုတ်တရားကျင့်တယ်လို့ပြောဥပမာတေဖျားရှင်ဟောကြားရှင်ဆူလာပန်ထကဝိတုဆူလာပန်မထေကို စုပြူရဲ့ဘဝပိုင်ပေပြီးလေ့ကျင့်စရာမျိုးကတိုင်းအာယုံအတိတ်ဘဝကဩဌာတကတိုင်လေ့ကျင့်ခဲ့ရှင်ဘရင်ဘဝညနေသောဘဝညစ်မဲတော့တန်ဝေကရာဒါကိုဝိပဿနာနဲ့ဆက်ပြီးဥပမာနှင့်ပြင်စကားပုံနာဇနီးမောင်နှံအူပြားပြားကိုလှူဒန်းတက်လို့ဒီနာမည်ခေါ်တင်ပါတယ်ဖျားကနံရုပ်အပေါ်အစွဲလန့်ကင်းတဲ့ပုံကူမျိုးကိုရဟန်းလို့ခေါ်တယ်အတိတ်ဘဝတော့ကနာမရူပါဆိုတဲ့စကားလုံးကိုအကျိတ်ကျိတ်
ဥပမာ၃ရှင်ရတဝိတုအတိတ်ဘဝမိသကျိုကိစ္စတွေကိုသူကအခမဲ့ကူညီခဲ့တယ်ခန္ဓာကဆက်စုပ်ရိုးရှားပွဲလက်တွေ့သိမြင်ခဲ့တာညာဘက်အမျိုးသမီးတွေအိပ်ပျော်နေဖို့ကြည့်ပြီးတော့မိသကျိုအနေထားနဲ့ဆက်ဆက်တွေးမိသွားပါတယ်ကာကြီးတမထတမာတိတည်တံ့ကျင်ကျင်နေ့ကတိုင်းကျင်ကျင်ဥပမာအော်ဒါတာကတိုင်းကျင်မယ်ဆို ပဝါဖြူရှေ့ချထားပြီးစိုက်ကြည့်ရတယ်အဖြူအဖြူဆိုပြီးစိတ်ကမှတ်နေရပါတယ်တဲ့မျက်စိကအဖြူရောင်လို့မှတ်နေရကိုပရိကံမနမိတ်လို့ခေါ်ပါတယ်စိတ်ကအာယုံနမိတ်တစ်ခုကိုယူနေတာတနည်းစိတ်ကိုအာယုံတစ်ခုနဲ့လေ့ကျင့်နေတာဒါမှန်နေတော့မရရိုးရာစိတ်မျိုးမဟုတ်လို့ပါပဲနေ့ကင်မရာနဲ့ရယူထားသလိုစိတ်ထဲဆွဲထင်ကြတော့ဒီအာယုံကြတော့ဩကဟနမိတ်ပေါ့မျက်စိနဲ့ကြည့်စရာမလိုတော့ပါ စောစိတ်တွေအကြိမ်ကြိမ်ဖြစ်လို့စိတ်ထဲမှာဆွဲထင်ထားတဲ့အနေအထားရောက်ရှိရာစိတ်ဆွာတဲ့အာယုံကိုမှတ်ထားနိုင်အမှတ်စဉ်တိထပ်ပို့ပြီးပြင်လာပြီးစိတ်တင်းငြိမ်မှုလည်းပိုလာတာ၃နမိတ်ဆိုတာအာယုံကိုပြောတာပါထပ်ပြီးလေ့ကျင့်တော့ပင်ကိုမူလအာယုံမဟုတ်တော့ဘူးထိုးပင်ကိုအာယုံနဲ့ဆက်ဆက်ဆက်နွယ်ပြီးတော့အခြေအနေပြောင်းလဲလာတဲ့စိတ်ထဲတင်ဟပ်ပေါ်လာတဲ့အာယုံတစ်မျိုးပေါ
Pubio, Taupiao Tin Shalabare, Sane Nigate, the Marti Swan Ari Shalabare. Lee, the Marti Swan are Tamar Domilalo, Tin Lare, Badiba Ganamego, Tessie, since I'm a yet leading lie. D, Badiba Ganamema, but Tamasan Sura Yashi Dabare. Though, San Inga Naba. D, we den, are you a boma doing ye say? Nay, we Sara. Are you a boma a mien and she winnie? Though, be d, are you a boma dinner knee? Lee, say your goba eat any? Nga, eat a gada. Dinny ne say kili, are you a bon ye do have your baby the chago, shimmyarobe? D, are you the cool a boma sabio? Are you ne say go? Do I get tabby knee? Nay that shenny the loop she doa? Dingago hantan ye subabi, are you ne a low lonely be so ye? Ayongawa kanzadine gama dana, loa yadagwa, loba nepsibora machiore epi, kudo se dripsibu, peso zide, alba, newer and nangaba, yesai. Lee, but amasa yabi so ye, yesai dore newer and not diamia. De, gami senda, loba nepsiboni ye, dintane ayo bounso sanari. Ne, yabada, ayoni aboma alumajamu.
ဝိဒတ်မပါဘဲနဲ့လေ
အာယုံနဲ့စိတ်တွေတွေ့လာနိုင်တယ်။ဒီဇန်ကိုတမာတီဆွမ်းကြောင့်ရရှိလာတဲ့ချမ်းသာဒုက္ခလို့လဲခေါ်။တမာတီစပီတီဒုက္ခခုနှစ်တတိယဇန်အချို့ဉာဏ်ထက်သူတွေတခါတည်းနဲ့ဝိတန်တဲ့ဝိစာရဇန်ရင်ကာနှစ်ခုမပါဘဲကြော်လွားပြီးရောစိတ်ကအာယုံကိုယူထားနိုင်။ဝိတန်တဲ့ဝိစာရဆိုတာကသဘောကျင်းရတူနေစိတ်ကိုအာယုံပေါ်တင်ပေးရတဲ့တင်ပေးတဲ့အတိုင်းကွာမသွားနိုင်အောင်ထိမ့်မေ။ ဒီဇန်အနေပီတိပါတဲ့ချမ်းသာကိုရနိုင်မယ်။တုတ်တန်ပါဠိတော်မှာတော့ဇန်လေးမျိုးပဲဖော်ပြထားတာကဒီအစစ်မှာဝိတန်တဲ့ဝိစာရကိုတပြိုင်တည်းကျော်ချန်ထားပြီးတော့ဒုတိယဇန်လိုပဲခေါ်ပါတယ်။ရှေ့သဒ္ဒဋ္ဌဇန်ပီတိဖြစ်နေရဆိုတာကစိတ်ကပျော်ပြီးတော့လှိုက်လှိုက်လှိုက်လိုက်လေးဖြစ်တာမျိုးတသိမ့်သိမ့်နဲ့ခန္ဓာကိုယ်မှာလှုပ်ရှားမှုလေးဖြစ်နေဒါကတမာတီဆွမ်းအားနဲ့တစ်ဖက်ကန
န်အင်္ဂါရက်နှစ်မျိုးသာပါရှိပြီးဩဒါဒကတိုင်အာယုံပေါ်မှာတည်ငြိမ်နေအောင်ထားရှိနိုင်တဲ့ဇန်စောစိတ်ဖြစ်ပေါ်နေနိုင်တာပါပီတိမရှိမပါပီတိမဲ့ချမ်းသာဒုက္ခရစေပါတယ်တုတ်တံမှာတော့တတိယဇန်လို့ခေါ်ပါတယ်ကိုပထမဇန်ဖြစ်ပေါ်ဖို့ဒုက္ခချမ်းသာရနေရကူကကိုစိတ်ကချမ်းသာမှုဖြစ်နေရမျိုးကိုမှလည်းတသိမ့်သိမ့်ဖြစ်နေရဲ့တနည်းအားဖြင့်တော့လှုပ်ရှားမှုတွေခံစားမှုတွေကတည်တာနေသေးတယ်လုံးလုံးတည်ငြိမ်ငြိမ်နေမှုကိုလိုချင်တယ်ဒါပေမဲ့ဝိဒနာဆိုတာစိတ်နဲ့အစဉ်တွဲနေတဲ့စေတသိက်တရားလုံးဝဖယ်ရှားပြလို့မရတော့တမာတိကိုတိုးခြင်းကဒုက္ခဝိဒနာကိုလျှော့ချ reduce and transform လုပ်ပြီးဥပိ္ပခာဝိဒနာအဖြစ်ပေါ့ချမ်းသာစည်ရတာမျိုးမဟုတ်ပြောတာပြင်းတာမဟုတ်ဝမ်းသာဝမ်းနေတာမျိုးတွေလည်းမဟုတ်စက်ကြားလေးခံစားမှုသဘောလိုအလွယ်ဆိုနိုင်တည်ငြိမ်ရည်ကျက်တဲ့ခံစားမှုသဘောပါဒီအစစ်မှာဇန်ဇန်စိတ်ဇန်ဇောစိတ်ဟာအာယုံအပေါ်ဝယ်တည်နေဖို့ရာဥပိ္ပခာနဲ့အေတက်ကတာနှစ်ခုပဲရှိရတယ်တမာတိဆွမ်းအားတွေအလွန်တရာကောင်းနေရဲ့အဘိညာဆိုတဲ့တကူတွေဖြစ်ပေါ်စေနိုင်အာရူပဇန်တွေရဖို့ရာတော့တမာတိဆွမ်းအားတွေပိုတိုးတိုးလေးခြင်းရပြီးအာယုံနေပြောင်းပြောင်းကျင်ရတာပါအထက်ပါတမထာတမာတိလမ်းကြောင်းကျင်ဖို့အာယုံပြုကြရမှာကတော့ပြည့်ညက်တရူပါပဲတစေတကူအဘိညာဉ်ရဲ့သဘောတေဒိဗာစကုအတွက်ပြင်ဆင်လာရင်မျက်စိကအမြင်တစ်မျိုးရရှိလာဒိဗာစကုဆိုတဲ့တကူရလာပြီးစိတ်ကကြည်ကျင်လို့ညှို့လာရင်မြင်နိုင်ပြီတိတ်ဝေတောရေငရေနတ်ပြည်ဂျမာရီစသဖြင့်ကြည်မြင်နိုင်တယ်ဒါပေမဲ့စနေတကျလုံးရတာမျိုးပါပထမဇန်ဝင်စာတောရဲဆိုအလင်းဖြန့်ချန်အသိဉာဏ်နဲ့ကြည့်ရတာမျိုး2ဒိဗ္ဗတောတာအတွက်စုတမာတိဇွန်နဲ့အကြာစွန့်ရည်တွေကိုမြင့်ပေ3အဋ္ဌိဝိဒ္ဓအဘိညာဉ်မျိုးစုတကူအမျိုးမျိုးဖန်စင်တယောက်ကနေနှစ်ယောက်ဖြစ်တထောင်ပြည့်စသဖြင့်တွေ့ပေါ့အရှင်မဟာမောက္ကလန်ရဲ့တကူသူနေနေပြသခဲ့တဲ့နန္နောပဏ္ဏန္ဒငကားစုအခက်ခဲဆုံးကငကားပစက်တွေကပြန်ထွက်มาပါပဲ။လိမ်မုတ်ထုတ်တော့အလိုမြန်စွာကာကွယ်ရတယ်။အေကမဟာတာဝကကြီးကအဘိညာဉ်တွေကိုနေ့စဉ်လင်းကျင့်ထားလို့သာတွက်လက်စွာရင်ဆိုင်နိုင်တာပါ။မြတ်ဗုဒ္ဓရဲ့ကိလေသာကင်းအစွမ်းထန်လာတဲ့ဇန်အဘိညာဉ်ရေမီအစုံတပြိုင်တည်းလိုလိုအလွန်အလွန်မြန်စွာနဲ့ဖန်ဆင်းပြတော်မူနိုင်တယ်။ပြင်စာဝက္ခဏဇောစိတ်လေးကြိမ်လုံးနဲ့အဘိညာဉ်ကိစ္စပြီးမြောက်တယ်။လက်ရမျက်လုံးတော်ကမိပန်းထွက်ရအောင်တေဇောကတိုင်းဝင်စားရတာ။လက်ဝဲမျက်လုံးတော်ကရေရီပန်းထွက်လာဖို့ရအဘောကတိုင်းဝင်စားရပြန်တယ်။တလဲစီပေမဲ့အဘိညာဉ်တကူစွန့်ထက်လာ၍ရေနဲ့မီတစ်ချိန်နဲ့ထွက်နေတဲ့ကဲ့သို့ညင်ကြရတာ။အာယုံချင်းရမတူလေးကျင့်ထားရတာ။ယမက်ကရေနဲ့မီအစုံလိုက်ပြာလီဟာအဘိညာဉ်တကူပြတော်မူခဲ့တယ်။ထူမခြားနာ2. အလွန်ထူးဆန်းအံ့ွယ်မခြားနာအကြအလန့်မရှိတပြိုင်တည်းလိုခါဝေဝိပဿနာတသက်ကျင်ခြင်း 7. စိတ်ကိုဝိပဿနာအာယုံနဲ့လေ့ကျင့်ခြင်းမှတ်ချက်အာယုံကိုယူ၍ကျင့်နေစဉ်စိတ်ကစူးစိုက်ကြကြသွားတဲ့တမာတိဖြစ်မှုတွေပါတယ်နော်ခဏိကတမာတိလို့ခေါ်ခဏလေးရတဲ့တမာတိလို့ပြောတာမဟုတ်ပါဘူးအချိန်ချင်းဇက်တိုင်းဖြစ်တဲ့တမာတိကစူပေါင်းပြီးတော့စွမ်းအားကြီးမားလာတဲ့တမာတိအားဖြစ်လာတာဒီတမာတိနဲ့စိတ်ကိုအာယုံမော်ထားပြီးကျင်ရတာပါအာယုံကပရမတ္တတရားယုံနံဓမ္မသင်္ခါရတရားအ
Ayon Rineba, Deni, Premeta, Diarinebo. Nessie Bay Nabe Tare Pioraha, Mienzani Ararigo, Ayon Mabua Bulu Surava. We better now, Sura, say ye a loda. We better now, Jinzin Sura, say ye a lobe. Menodra Yane, Ato a lo yara. Nessie, na, na, sha, gugaya. The garbang gabama, we young lari Ayonigo, Mamaya Bulu Suluramaho. Since I saw she by Maro Shime, me ye me ne lu masuram you bo. A drillo ni ye, mezala de lo. The dimamu gumem ye so de lo babe. The di, then besan yane li tinara. Bola mu ayonigo, may ye mayne. Now so, say de ga, menodra yama. We young lari ayone a lo loare. Shona nu ye, the bawa la canari, uzoa duyanti. Shona nu ye, bingo a shea die, the bawa la canari go, sinjin sinza. Ubama, Pata so ye, Ione titre be ye. Patawiso, Mare Piore, the Bawa. Abo so, Quasi be, a ye the bo. Dilo, the Bawa la canary go, dwee the alo. Now, Mamere the bogo a yen dwee, Mamere a yadacusura, Jena siamagao. Piamu piamuriga, ne sanilo, docasure the bogo, dwee the shila. Tabia in a day, Anada, goma by, do hard do piane. Go with me, Oto Bilo Miara Dime. A Nesa Doka and Neta Sure, Lekanaya the Kugugo, Dreshi Lai Dane, We better not lend our bongo, Sadi Yoshi Dwabi, Sego Ione, Sanjin Bia. Nyanui a sinse della. Nyanse near the Kubi the Ku Delame. A thing Yanui, Tamilame. The Mardi San Ari, Shintaname. Now, Shon Nani Aboma, Sega, Didi Nyanye, Tanai Labi. Sita Monari Mishiore. Same in Lare, then Caru Becanyan Sura Jalame. Young Nanny Pete, then Cara Diari Aboma. Lady Ushunai, say Pian Ningwe Damuri Machio. The Bawa Diari Adal Tidwa, say Gat Dinay Lame. We better not tins in a dinner. Say Sia, now song dot a single yawla. Neighbor Ayongo, me, Shujay. Berrigan, Mahagudo Nyana Damio Sauce. But a mazo say Bolame. Now, Ubaza, Dudia Sauce. Now, a new low, Dadia Sauce. Now, Gudrabu, Sadota Sauce. Gudrabu Sure Sauce Pitane. Jone, Tinkara Ionine, Sakamadwaro. Tinkara Rini Dorane Dridwa. A day San Ayo de Kugo, Landry Layavi. Gudrabu Sega, the man be like the loop today. Neighbor Ayo Obomabe. Mansa Kaliga Pine. Did the Kamaro, Bawa Daniaga. And no day after a pig gay on the air, gilly that a nidria, a sense name by me. Daughter Betty Massa Sura, dating net Wesa Casey Ball. Say piercing arrow, Berrigan, Ubaza, a new low, Gudrabu, daughter Betty Matt, daughter Betty Puna Jay. Not a cup yansa, yellow ye, Massa Gamapsidau, the Jay Miada Pilada. Palata Marba wins our jano, neighbor Ayongo, Yale Ayo Beauty me so ye. Di we better not since in a bay, yan sa toata me. Deni bio aye, di pose dip yan pite ye, di assim you, yan yan ye. Tingere we better not lent on gabe, yan tai shaw ame. Yan shaw, yan ting ye. Berrigan, Ubaza, a new low. Gudrabu, what and lule cornai. Pose, neighbor go ayo bure. Pose de nebe, deni lo nini jare. Pelata ma ba winsare luco. Come up your amezo. Land out di boshao. Land so ye, tidy duilla. Pama machio. Shone, think hara ayon neboane. Shall land doyaga. Think hara retoni niago duye the ball. Sunny, nigo. Think hara remipsibe. Think hara toni aniaga neba mabe. Josa tinizema. She banga say dui alunga. Shone, pibia. Think hara ayon in it doaniara. Tinkara abo drini ye, a dre ayon in it shawla, jinni yabi. To ayon ye, de pibine, shoyo dwabi, now so ma. Tinkara ayon ye, biaque dwabi. Tinkara the bombashiore, ayo de kuya dwara. Dota bam pibi ye. Daga dagam, sata pin chimuya. We better not jinzingo, do me jinza yaba me. Pray the mashe, a good is a bigere. The matane, we better not a jar, take and tima periguro. Jesus Roshe, Bamokajo Siaroji Hotare. A beat a mam yet did the na.
စိတ်ကုန်အာယုံနဲ့လေးကျင့်ခြင်းတရားတော်ကကောင်းနှုတ်တင်ပြထားတာဖြစ်ပါရဲ့ရှင်။အခုလိုကျမတို့ရဲ့ channel ကနေပြီးတော့ဘာသာရေးနဲ့သက်ဆိုင်တဲ့အကြောင်းတွေကိုအမြဲတမ်းလို့တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။နားဆင်ပေးကြတဲ့ဓမ္မမိတ်ဆွေပရိသတ်များအားလုံးလည်းဘာသာရေးဆိုင်ရာအသိပညာဗဟုသုတများတိုးပွားနိုင်ပြီးတော့နိုင်ငံကိုမျက်မှောက်ပြုနိုင်ကြပါစေရှင်။